ကားတော့ကျွန်တော်တို့ကဘယ်လိုခံစားရလဲဆိုတော့ဒီကတော့ဗျစစ်တေးပြတိုက်ရတယ်ဖြစ်ဖို့ပဲဒီကတော့တရားပါတယ်တိုက်ပြီးတော့ထွေးထူးကိုကလည်းဘာမှပြည်သူပြောင်းနေတယ်ဘာမှလုံးလို့မရဘူးလေကိုလုံးပေးလို့ရတယ်ကိုလုံးပေးပြီးပါဒီတော့ပဲကိုလည်းတက်တယ်ဒါပေမဲ့ကိုမဲပေးပါမဲပေးပါဆိုတော့ကျွန်တော်မဲပေးသားပြီးပါပြီးပါကျွန်တော်သိစားတယ်ကျွန်တော်တို့ကလုံးပေးရမယ့်အပိုင်းကပြီးပါတယ်တန်းတဲ့
هاي لو عبيو جدا ومزو قرر دايما ايمان ايسو ايمان ايو قالي وينيان بيسو رو وينيان بيسو ايالو كونان يو بي جمع سارو تاوسو ترونو ايالو ميو رو مسيو بي بابلو ليسو ترونو بابا يولو تيني ايتو ايالو ميو نيان بي ميو رو مسيو بي بابلو ليسو ستاكا لو دا تسيا ترونو بيما وسائي تيالاو بيا بي ستاكا لو دا تسيا غادي لاو سوينو ก็ว่าตู้เตะว่าตู้อ่ะมั้ยครับโอเคบ่เป็นน่ะตู้ๆเว้ยสวยแล้วอึนเปียเว้ยตู้แฮลูช่วยเช็คดาร่มบ่ฮู้เนาะแฮลูสู้อ่ะบ่อะซ้อเสียอ่ะอ่ะสะกะเลยอ่ะโควิดขึ้นนี่มาเลยสมมุติอะหนูดีอะสะกะเลยโควิดขึ้นนี่โหลจ้างอ่ะตะเน็ดเป็ดหน้าเนี่ยเฉยมาอะกูอานาเต็งไล่တော့นัดตะเน็ดก็เนซงติดจ้างมาเว้ย အနေဆုံးတော့အဲ့ဒါအများဆုံးအနှစ်နှစ်ခွဲထိခင်နိုင်တယ်အဲ့တော့ဘယ်လိုလဲဖြစ်ပြည်ရင်တော့ပညာရေးအတွက်တော့ပုံပြီးနှောင့်နေရမယ်ဆိုမြင်တာပဲအလိုင်းရင်းရှင်တွေကတော့ပြကျွန်တော်တို့ကတော့တိတိကျကျတော့ဘာမှလည်းမသိဘူးမမသိဘူးကြူပေါ့တော့ဒီလူတွေကရောရိုးသေးသေးဖြစ်တယ်ပို့တော့ဘာတွေညာတွေဖြစ်တယ်သူတို့ပြုတ်နေရတာပဲဒါပေမဲ့ကျွန်တော်ကတော့ကိုယ့်အလုပ်ကိုလုပ်နေတယ် ပေါ့နော်ဒီကိုယ့်အလုပ်ကိုလုပ်တယ်နောက်ပြီးကိုယ့်အနေကိုပုံမှန်လုပ်တယ်ဒါပေမဲ့ဟိုသူတို့နဲ့လေးကိုယ်နဲ့ကဘာပတ်သက်မှုမရှိဘူးအဲ့လိုလည်းရှိတာပေါ့နော်အဲ့ဒါလိုပြဘယ်လိုလဲဆိုတော့ကျွန်တော်အမြင်ကတော့ဘယ်လိုလဲပြဆိုတော့တိတိကျကျကိုမသိလို့အခုကဘယ်လိုလဲဆိုကိုယ့်ရဲ့ဟာလာလို့ဟုတ်လို့မဟုတ်လို့ပေါ့နော်အဲ့လိုလေးဖြစ်နေရတယ် ပါလေဆက်လုံးရမယ်ဆိုတော့ကျွန်တော်တို့ကနေပြီးတော့ဥစားပြီးလုံးလို့မရဘူးကျွန်တော်တို့မှာအခုအထားရှိတဲ့ခေါင်းဆောင်ရှိတယ်ခေါင်းဆောင်ရဲ့ညွှန်ကြားမှုအောက်မှာပဲကျွန်တော်တို့ကသွားမယ်အခုချိန်မှာဖြစ်ချင်တာကတော့အကောင်လုံးစီးစီးလုံးလုံးနဲ့ဖြစ်ချင်တယ်